ာပါရှင်။ကြည့်ရှုအောင်ပြည်နယ်ပြည်သက်အားလုံးကိုခိုင်ရေးစွာကျေးဇူးတင်ပါတယ်။ကျွန်တော်မြန်မာနိုင်ငံကိုကူစားပြီးမဲ့အနာမေးလေးများစွာကိုကျွန်တော်လေ့ကျင့်ပေးနေတာဖြစ်ပါတယ်။သူတို့တွေဟာစုရရှိသည့်ဖြစ်စေ၊စုမရရှိသည့်ဖြစ်စေမြန်မာနိုင်ငံရဲ့ရင်းနှစ်သဲချာတမိလရတနာလေးတွေဖြစ်ပါတယ်။သူတို့ကျွမ်းကျင်ရာရည်တည်ကြမဲ့နေပယ်သီးသီးမှာသူတို့တွေဟာစိတ်ထားနှလုံးသားရောအမှုချင်းတွေရောကောင်းမွန်ပြီးတော့တော့တင်မှန်ကန်တဲ့မြန်မာနိုင်ငံရဲ့ငွေအမှုအကူလေးတွေဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်ရဲ့ညီလေးမှာတော့သူတို့အားလုံးဟာအနာမဲ miss လေးတွေဖြစ်ကြပါရဲ့ရှင်။ကိုယ်နိုင်ငံကိုကူစားပြီးစိတ်လေးစိတ်ထားလေးပေါ်လာတယ်ဆိုတာကလည်းလေကျေးဇူးတင်ပါတယ်။ပုံစံအမျိုးမျိုးနဲ့နိုင်ငံကိုကိုဆောင်လို့ရပါတယ်။သူတို့ကတော့ကပမှုရင်ညာရေးကျွဲဝမှုရင်သူတို့ရဲ့စိတ်လေးစိတ်ထားလူမှုရေးနှလုံးသားတွေနဲ့နိုင်ငံကိုကူစားပြီးကြမှာဖြစ်ပါတယ်ရှင်။အလာမေတရကူရသွားတဲ့အခါမှာလေအလာမေတရကူတယောက်စောင်းထားတဲ့တယောက်ရဲ့အတောင်ကိုတရားရည်ကိုထမ်းဆောင်အောင်ဖြစ်တယ်လို့တရကူစောင်းလို့မရတဲ့သမီးတွေအနေနဲ့လေကိုရင်ထဲမှာတရကူတစ်ခုအမြင်တင်ထားပြီးတော့အလာမေတယောက်ကိုပြုမှုချင့်ချန်နေထိုင်သွားလို့ရပါတယ်မြန်မာနိုင်ငံကိုကူစားပြီးမဲ့သမီးကောင်းရတနာတွေဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်မကလည်းစိတ်ထဲထဲရနေပြီးတော့ခြေလာရှိထားပြီးတော့အများကြီးညှောက်ဝေးဝေးရပါတယ်အာကျမရဲ့တွေ့ကြုံလေးဘဝတူတာတွေကိုအခုလိုမျှဝေနေရတာလည်းကျမရင်ပုံပြပါတယ်။သူတို့လေးတွေကိုပြောလိုက်ရတဲ့တခွန်းတိုင်းတခွန်းတိုင်းစီဟာသူတို့ဘဝရဲ့ခြေလှမ်းတစ်ခုချင်းစီခြေလှမ်းချင်းစီတွေခွန်အားတွေဖြစ်နေဆိုရင်ကျမရင်လည်းပုံပြပါရှင်။အလှမယ်တယောက်ဖြစ်ဖို့တော့တကယ်မလွယ်ပါဘူးရှင်။ပထမဦးဆုံးအလှမယ်ဖြစ်လို့စိတ်နဲ့ရှိရပါမယ်။နောက်ဆက်တွဲမှာတော့အလှမယ်တယောက်ရဲ့တာဝန်တွေကိုထမ်းဆောင်ဖို့စိတ်နဲ့ပြည့်ရှိရပါမယ်။အလာမေဆရပြီးသွားတဲ့နောက်ပိုင်းမှာလည်းအရှင်းမတည်သွားဘဲနဲ့ကိုရွေးကိုရွေးတိုးပြီးအားရထည့်ပြီးတော့နိုင်ငံနဲ့လူမျိုးအကျိုးကဘာကြီးရဲ့အကျိုးတည်ဖို့နိုင်ဘူးသားချိုးတည်ဖို့နိုင်ဘူးဆွမ်းဆောင်သွားမှာဖြစ်ပါတယ်။အလာမေပြိုင်ပွဲကိုဝင်ရောက်ရှေ့ပြိုင်ခြင်းအဖြစ်ဘဝအတွက်အတွေ့အကြုံပေါင်းနဲ့အများကြီးရနိုင်ပါတယ်။ကိုကူကိုထိမ့်သိမ်းဆောင်ရှောက်နိုင်ပြီးကိုရဲ့အကျိုးထက်သူများအကျိုးကိုပုံမှန်စဉ်းစားပေးတတ်တာရည်နောက်ထပ်လူမှုအကျိုးတွေဘယ်လိုတည်ဖို့နိုင်မလဲနိုင်ငံအကျိုးဘယ်လိုတည်ဖို့နိုင်မလဲဆိုတဲ့ idea တွေအများကြီးပေါ်ထွက်လာမှာဖြစ်ပါတယ်။ဒါ၄ကိုကျွန်တော်တို့နေ့စဉ်ဖြတ်သန်းနေတော့ကျမရေးကဏ္ဍ၊ပညာရေးကဏ္ဍ၊လူမှုရေးကဏ္ဍ၊စီးပွားရေးကဏ္ဍနဲ့နိုင်ငံရေးကဏ္ဍတွေမှာထည့်ပြီးသုံးဆွဲသွားလို့ရပါတယ်။အသုံးပြုသွားလို့ရပါတယ်။ဒါကြောင့်အလှမယ်တရားဝေးထုတ်ရတာအရန်ကိုယူပါတယ်။အလှမယ်ပေါင်းများစွာကိုလေ့ကျင့်ပြရတာကိုအရန်ကိုယူပါတယ်ရှင်။ Miss Myanmar International Selection များအားလုံးဘဝမှာအောင်မန်းနေစင်နိုင်ကြပါစေလို့ဆုမောင်းတောင်းလိုက်ပါတယ်လေးချင်ဖြစ်သွား right